ဆောင်ဝဲပြေခဲ့တဲ့ညီလေးတယောက်ပြောတာကြားပြီးအံ့ဩမိတယ်။တချို့ကခိုးပြေကြတယ်တဲ့။ကျွန်တော်ပြန်ပြောပြတယ်ဆောင်ဝဲဆိုတာဂုံတွက်ရှင်မြန်တာမဟုတ်ဘူး။မင်းမှဒီစင်းနဲ့ထိုက်တန်နဲ့အရေးချင်းရှိရလားလို့မှတ်ကြောက်တင်နေတာဖြစ်တယ်။တကယ်လို့မရှိသေးရင်ဒီစင်းနဲ့ထိုက်တန်ပို့ပြီးကြိုးစားဖို့လို့။အရေးချင်းဆိုတာကိုယ်တိုင်ဖြစ်ချင်းရတာမျိုးပါ။မရှိသေးရင်ရှိအောင်လုပ်။ရှိနေပြီးရင်ပို့ကောင်းအောင်လုပ်ရမှာမျိုးမဟုတ်လား။အကြီးချင်းမပါပဲလွယ်လန်းလိုက်လို့အောင်ရင်လက်မှတ်တွေတော့ရမှာပေါ့ဒါပေမဲ့ကိုကူကူကိုတည်နေမှာပါပဲလောရက်တွေကတက်တည်ပြနေမှာပါပဲခွေးကလင်းနေလို့ထော်နေထော်နေဖြစ်နေမှာပါပဲဥပမာဆရာဝန်တယောက်ရဲ့အကြီးချင်းမရှိပဲမတမာတဲ့နေတွေနဲ့ဖွဲရလို့စိတ်ကူတယ်ဆိုပါစို့ဒီဆရာဝန်ကဘယ်မှာအနာနဲ့စီအကြမ်းမကြပေးနိုင်ပါလိမ့်မလို့အင်ဂျင်နီယာတယောက်ရဲ့အကြီးချင်းမရှိရင်ဘွဲတော်ရရဲ့ပေးရထားတဲ့ project မှာအစ်စ်မီမီစနစ်ကြကြဘယ်လိုလုပ်ရေးဆွဲထားပါလိမ့်မလဲလက်မှတ်တွေကအရေးချင်းမပါရင်စာရက်တက်တက်တာမဟုတ်လားပလင်မော်ရောက်လို့မြောက်ကိုဘသူမှဖះမှမရှိခိုးပါဘူးမကိုက်စင်လို့ခွေးကိုပြန်မှတ်နဲ့အစွတ်ဖះထုတ်ခိုင်းအယူးလို့ပဲတတ်မှတ်ကြမှာပေါ့ပလင်ကလည်းဖះဖြစ်ကြောင်းတတ်သိမဟုတ်တယ်လို့မကိုက်ကလည်းဘင်းဖြစ်ကြောင်းတတ်သိလက်မှတ်မှာမဟုတ်တာဒီနေရာတွေနဲ့ထိုက်တန်တဲ့အရေးချင်းကဒါအဓိကလေတပားသူကိုတွန်းချလို့သူ့နေရာရာကောင်းရမယ်ဒါပေမဲ့သူ့ရည်ချင်းကိုတော့လူယူလို့မရပါဘူးဒါကြောင့်မယ်ပညာရွှေလူမကိုလို့ဆိုတာမဟုတ်လားမြတ်ဗုဒ္ဓလက်ထတော်ခါတော်ကရှင်ဒေဝရကလက်ဝဲလက်ရဣဒရကိုသူပဲလိုချင်တယ်ညီကိုလည်းတော်တယ်ရောက်ဖလည်းဖြစ်တယ်မျိုးနွယ်ချင်းလည်းတူတယ်ဒီတော့ဒီရာလူတွေကိုပေးရင်ပေးသူ့ကိုပဲပေးတင်တယ်လို့ယူဆတယ်သူကလက်ဝဲလက်ရဣဒရကိုဘွဲအဖြစ်ရာလူအဖြစ်ဂုံအဖြစ်မှတ်ယူတာကိုကဘာတသိန်းတိုင်အောင်ဒီချင်းနဲ့ပြည့်မီအောင်ကြိုးစားခဲ့ရတာသူမသိဘူးနောက်ပြီးတန်ခါဖွေစီကိုလည်းသူ့ကိုအခိုင်တယ်။ဖျားလို့ဖို့ပေါ့။ဖျားဆိုတာကိုယာရုဖြစ်သူမြင်တယ်။ဖျားဖြစ်ဖို့ရည်ချင်းပြေဖို့ရလေးအသင်ချင်းနဲ့ကဘာတသိန်းတန်အောင်။ညဗုဒ္ဓအလောင်းလေးကကြိုးစားခဲ့တာသူမသိဘူး။သူကိုယ်တိုင်လည်းဒီရည်ချင်းမျိုးပြည့်မီအောင်သူတို့လိုကြိုးစားမယ်လို့စိတ်ထားမရှိဘူး။လွယ်ပဲလိုချင်တယ်။ဒီစိတ်ဓာတ်ကပဲသူ့ကိုအောက်ဆုံးထိဆွဲချသွားတယ်။ဆူရလုံးနဲ့ကိစ္စတွေပြည့်မွေတဲ့အထိပဲ။ကျောင်းသားတွေတည်းမကပါဘူး။အပြင်လောကမှာလည်းထုံနေလကောင်းအခွင့်အရေးလေးယာရူးလေးအခွင့်လန်းလေးတခုမှမတွေ့လိုက်ရင်လိုချင်လိုက်တာတတမမဲ့ကို့မှာဒီနေရာနဲ့ထိုက်တန်တဲ့ရည်ချင်းရှိရလားလို့မစင်းစားရလျင်ပြီးရောဟိုလူကဒီလူကဒဇုလက်ဆောင်ကိုကစဖာသေးတယ်ဒီတော့အမှန်တကယ်အဲ့ဒီနေရာလေးနဲ့ထိုက်တန်တဲ့သူကမရရထားတဲ့ကိုကရည်ချင်းမပြေတော့မချမ်းဆောင်နိုင်မဲ့အကျိုးနဲ့ရတော့တာပေါ့ယာရူးဂုံသိန်းအာနာပါဝါရှိသူတွေကလည်းအခွင့်လန်းလေးများတွေ့ရင်ဆွေမျိုးနေချင်းအပေါင်းသင်းစတဲ့ကုလူတွေပဲပေးချင်တယ်။ထိုက်တန်လားမထိုက်တန်လားမစင်းစား။ရလင်ပြီးရထိုးထဲကြတယ်။ဒါတွေကရှင်ဒီဝရနဲ့ထတ်တူကြတဲ့အတွေ့အကြုံလို့ပဲဆိုရမှာပါ။မျှော်မှန်းတဲ့နေရာနဲ့ထိုက်တန်တဲ့အရေးချင်းများပန်းဆိုင်နိုင်ကြပါစေလို့ဆန္ဒပြုရင်အကြီးတော်ဘုံအောင်ရမည်။